ကျွန်တော်တို့ကတော့ကနေစာတလိုက်တာကျွန်တော်တို့ဥဆုံးရခင်ဗျာကိုရရေးကိုညောင်ညောင်ကိုရရခင်ဗျာကိုကလေးခင်ဗျာကိုရေးကိုချစ်စုရေးကိုရရေးရရလေးလားလေးရလားဗျဟုတ်ကဲ့ဗျာကျွန်တော်တို့ဟောတရားပြန်လို့ပြောနေရအဲ့ဒါဆိုရင်ပြန်လာချင်းတော့တူတူပဲဟုတ်လားအမီလေးပဲကိုယ်ကတိတ်ပဲတူတူပဲပြောစမ်းဥဆုံးကြီးကသေးရောဗျဟဲ့ဟောဒီကခင်လိုက်ကြတော့နာခဲ့ဗျာမလဲအဲ့ဒီပြက်တာဘာလို့ဒီနာခဲ
မဟုတ်ဘူးကိုအေးရဟုတ်ကဲ့တချို့နာမည်ကြီးတယ်ဆိုဗီယက်ပြန်သွားတယ်ဆိုဗီယက်ပြန်ဘသူဟုတ်ကဲ့အာရုရှားပြန်ဘသူဘသူအင်္ဂလန်ပြန်ဘသူဟုတ်ကဲ့ကိုအေးရဟုတ်ကဲ့လာကဘာပေါ်သွားတာဟုတ်ကဲ့လာကဘာပြန်ပြီးမှလက်ပြန်ကြီးဟုတ်ကဲ့ရအေးရလက်ပြန်ကြီးအေးရပြောမလားပြောမူမီနဲ့မင်းသားလေးဟုတ်ကဲ့မူမီကျွန်တော်လည်းပြောမလားပြောတာအညောင်းညောင်းမူမီနဲ့ပဲဟုတ်လားမင်းသားလေးကမူမီရဲ့မော်ဒယ်ပဲဟုတ်လားကျွန်တော်လည်းမူမီနဲ့ပဲမင်းသားလေးတက်ချီလေးကတက်ချီဘာဆိုင်တော့တက်ချီလေးကမော်ဒယ်ပဲမွေးပြီးတော့တက်ချီလေးကိုရောက်သွားတာဒါပေမဲ့မင်းသားလေးကအားကြမခံရန်ကုန်ရောက်လာတော့ပြင်သစ်ကိုသွားပြီးတော့ Paris မှာညစာစားနေကြညောင်းညောင်းရှော့မပေးဘူးဘာလုပ်နေလဲလက်ဖို့တံမှာစံထမ်းနေတာစံထမ်းလက်ကစ်တွေကိုသွားကုနေတာဒါကကုနေမှာအဲ့မှာမင်းသားလေးကဆွေးနေတဲ့သုံးစုရောက်ဖို့အတွက်မျိုးသားဆောင်မှာအားနဲ့မနဲ့ကနေတာညောင်းညောင်းလေးဒီဘက်မှာရှော့မပေးဘူးဘာလုပ်နေလဲမျိုးသားဆောင်ကအင်္ဂါကန်းကိုစောင့်နေတာဟုတ်လားအင်္ဂါကန်းစောင့်နေမှာလားစောင့်တာမဟုတ်ဘူးဝါဒနာကိုပြောပြတာကက်ဆက်တစ်လုံးနဲ့စောင့်နေတာအဲအင်္ဂါကန်းကိုဝင်သွားတဲ့လူကိုကက်ဆက်ဖွင့်ပေးတာအဲ့မှာခမောင်းကနေမြောဟာဟိုမိတကစစ်ဘုတ်တောင်ဝင်သွားတာမိတကဘုတ်မိတကဘုတ်အဲမိတကဘုတ်ရဝင်သွားတော့ဒေသကချင်းလေးပြညောင်းညောင်းကက်ဆက်လေးဖွင့်ပေးလိုက်တာဟာရန်သူငါးပါးရဲ့မှာမညာမတာဘူးမှမထောင်ညာအင်မတန်ဆိုးဝါလာတခိုးတည်းမြရဲဆိုးရရန်သူဟာရှင်သူပြီးဟိုဒီထားကြည့်ကြပါဟောမိတ္တဘုရားပြုံးပြီးတော့ထွက်တော်ရကြညောင်းညောင်း900ဟာကြောက်တာလားအဲ့ရမြေဘုရားတော့မကြလေဘူးဟာရှင်မှုတော့ပြုံးလာပြုံးလာပြုံးရတဲ့သူလက်တကားပြုံးဝင်တော့အင်္ဂါချင်းလေးပြောညောင်းညောင်းကက်ဆက်လေးကောက်ဖွင့်ပေးတာကူညီပြစေကူညီပြစေရဲ့ချင်းလိုက်ဖက်ရလိုက်ဖက်ရသူ့အတွက်ပါပဲမြန်မာနိုင်ငံပြည်သူရဲ့ရဲမှုရဲ့ပြုံးပြီးတော့အင်နာထွက်လာရော့ညောင်900ဟာရခဲ့တယ်ရခဲ့တယ်ဝါသနာပါတာကိုပြောလိုက်ပါဟုတ်ပြီဗျာကလေးကရွှေတဲ့သိသုံးစုရှိတယ်ဟုတ်တယ်ပါနေဗျာတစ်ချင်းအမျိုးမျိုးရှိတယ်ဟုတ်ဗျာဘယ်ဆိုတော့လေဘလောက်ကောင်းကောင်းကျွန်တော်ရွာဆရာတော်ဘုရားကိုမမီဟာအဲ့ဒါဟုတ်တယ်အဲ့ဒါပဲကျွန်တော်ရွာဆရာတော်ဘုရားငငယ်တဲ့အစိုးဝါသနာပါတာပြောပါဦးဘလောက်အစိုးဝါသနာပါလဲမပါလဲ तू อ่ะသင်ငန်းနဲ့ဆိုဝင်းကြီးနဲ့မကိုက်ဘူးမကိုက်ဟုတ်တယ်ဆိုရင်စွန်းငန်းကြွကန်နေပြီဆိုမှ तू อ่ะတခြင်းဆိုဟုတ်ပါဘူးဟောတရားလေးနဲ့ရောဆိုတာဘယ်လိုဆိုလဲဒီလိုဆိုတာဗုဒ္ဓလောကေသမုတ်ပံတော်ပုံညာရမောင်းအချင်းညာစုမမအေးဟာသမောလောကေသမုတ်ပံတော်ပုံညာရကိုဘွားကိုစွန်သွားတော့နေကြီးသိုးပိုင်သိုးပိုင်ပါတယ်လူဘွားကိုဆုံးမတက်လိုက်ပါနဲ့ဖုံးဆက်လိုက်ရမလားထိုးထိုးလူဘွားကိုအကြာကြီးမနေနဲ့ငါသမီးစာချက်နေတယ်ဘုံကြီးပြန်ကြွတော့မယ်ကွယ်ဒီကဘာနေပါမင်းစံွယ်တွေလွှမ်းချုံထားမှာလားကမဲပြန်နာနေကြတော့သွားပြန်ကန်နေကြတော့အာခေါင်နေနဲ့ပြန်သွားဟုတ်ကဲ့အာသာနေနဲ့ပြန်သွားဒီကောင်ကြီးဆိုကိုယ်နေစားစားဆိုတော့ဟောမင်းမတွေ့ပဲနဲ့ဟုတ်ပြီဗျာအဲ့ဒါဂီဝါနေနေမင်းစံတယ်လေလွှမ်းချုံသွားမှလားအဲ့မှာမေတိလက်ချင်ဆိုလိုက်ရေဘယ်လိုလဲတနေုံထိုင်ပြီးတစက်စက်ရိတ်နဖူးအခြေပြားတီအောင်ရိတ်မယ်ချုံနဲ့ရိတ်တတ်သူပါကွယ်အမလေးတောက်လျှောက်ရိတ်တော့ပြောင်းဝင်မှာပေါ့ဒီလိုကြီးဖြစ်တော့တချင်းဆိုတယ်သူတို့တချင်းတွေကြောင့်ချိုးပေးရင်တော့တချို့အခက်ခဲတွေဖြေရှင်းပေးသွားတာဟုတ်လားတမီးသားစုံတွဲဗျာဘိုးချုပ်ပန်းညာနေမှာကြောင့်ရန်ကုန်ဘိုးချုပ်ကလာထိုင်တာအဲတချင်းကြောင့်အခက်ခဲဖြေရှင်းသွားဟုတ်လားအာသူကထိုင်ရမှာတော့တမီးသားဆိုရင်ကောင်မလေးနဲ့ကောင်လေးထိုင်တာကိုကသူလည်းထိုင်လဲထိုင်ကောခုံကကျန်းကဟနေတော့ဘွားဆိုညက်သွားအဲ့မှာကောင်မလေးကညက်ဟာကောင်းလေးညက်တယ်ဒါပေမဲ့ညက်တဲ့အချောင်းကိုတျောက်နဲ့တျောက်မပြိုးရဘူးအေးဘူးရှက်တာပေါ့ရှက်ပြီးတော့ညက်တာကိုအောက်ခံနေရတယ်ဒါပေမဲ့သူတို့တျောက်နဲ့တျောက်နဲ့ညက်ချောင်းတိသွားတယ်ဘာလို့ထီလေးကလာတော့ထီလေးကဖွင့်လိုက်တဲ့ချင်းအောင်တိသွားတယ်မင်းချင်းတော့ကိုတချင်းဖွင့်နေတာမင်းချင်းချစ်သူညက်နေဒိုးညက်နေအိုးဒိုးနှစ်ယောက်ညက်နေဆိုအဲ့တော့နှစ်ယောက်သုံးညက်နေပါလားဆိုတော့တိခုလေတော်ဝင်ကြတာဘလို့တော်ဝင်တော့ဆိုမင်းနိုင်ဆုံးပါလားမင်းနိုင်ဆုံးလေဟုတ်လေဟာချွေးတဲ့လူရှိပြင်တဲ့ဗျာမူပြီနဲ့မင်းသားကြောင့်လေမင်းနိုင်စိုးခမရနိုးစေနိုးစေရဲ့သားသမီးသူ့ပါသူနန်းနန်းကပြောနေနေကြပြီပြောမှန်ပါလေအေးဒါကြောင့်ဒုက္ခမှာဆိုရင်ကျေးမှုပါပဲဗျာမှန်ပါလေခမရဒုက္ခမှာဆိုရင်ကျေးမှုပါပဲမစုံနီးတမင်တွေးရှုပ်၍တက်နေကွိလို့မင်းနိုင်စိုးရဲ့ကြက်သေးရှိရတာကြားကြပါစို့ရဲ့တော်တာယာမညာရဲ့လက်ထိတ်ကောင်ဒီကြဝင်းများကြပြန်ဝဲလို့အလောက်ဆုံးဒီကြဝင်းများကြ
ပုံနှံပိမှန်မူပြည်နေရဲ့ချက်ပြေသောပင်တခေတ်ကိုအလာကုန်တူအောင်တည်ပိုင်ဆိုးနေမှာသိခေါင်ရောက်တော့ရာမညာရေလာသိခေါင်မိချဝင်းများချပြန်ဝဲလို့လာလို့သာခင်သာတို့ရဲ့ပုံနှံပိမှန်မူပြည်နေရဲ့ချက်ပြေသာကျေးဇူးရေဝေးရေဘုကလန်ကမြပါလေဟုတ်တယ်ပါလေကိုရေကိုတို့အိမ်ငိုင်းမှာဆိုလေပြေးမီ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 ရေလက်ပြောက်ခွေးခေါ်သလိုခေါ်တယ်ဝေးရလားဗျငါမခေါ်သေးဘူးနင့်လည်းဘာမှမပြောရသေးဘူးတော်တော်ရားတယ်ကောင်ရားရားရေဝေးရလားဗျအဲကိုရလမ်းမပေါ့မြင်းမှာလေအဲ့လောက်မရှိပါဘူးမြင်းနဲ့မှာထိတ်ပြောင်းနဲ့မြင်းရတော့ရှားတယ်ဗျာပြောရတယ်ဗျာဟုတ်ပြီဗျာမင်းသားလေးမြင်းထိတ်ပြောင်းနဲ့မြင်းနဲ့ဗျာမင်းနဲ့ဆိုမင်းနဲ့ဆိုမင်းနဲ့ဆိုမြင်းထိတ်ပြောင်းလာနေနေက
ติเอาด้วยซะเนี่ยเจ็ดท้าบาแล้วบอกเลยเนี่ยเมนไหนซูเอาบาพี่หอบบาพี่ตูว่าเนี่ยงั้นโหลเจ็ดท้าซะมาหอบบาพี่ไม่น่าไม่รู้แล้วเปล่าเปล่าเมนไหนซูโอเคครับอะมีทิ้งเปล่าหมดบาพี่โหลเปล่าเนี่ยโซ่เมนไหนซูเลยขอบาพี่เนี่ยซูเลยถั่วละเลยซูเลยอ่ะเป้ตักกูนี่ล่ะงาละเผื่อยซะน่ะเมนเอาอยู่ได้ไม่ได้เปล่าครับบาพี่ครับเมนไหนซูเลยเผื่อยเนี่ยถั่วละได้ซันตระคันโพชวยละเมนถั่วละโหลบาเว้ยมันนะครับโจลุชวยละดิเว้ยโอเคลุชวยละคว้าได้มั้ยครับเราดูว่าตัวตอนาละเอ้คุณโตรงซะพ่อเนี่ยไม่อ่ะพ่อลงขึ้นนี่จี้จินาจ้าจินาเมนาเลียวครับเมนไหนซูเมนไหนซูโอเคตัดตาตาเลียวจ้าพี่ๆจ้าจินาอยู่ปาเซเลียวเนี่ยมีพี่ครับบาพี่ปีตวาซ่อชูตัวนักกันเนี่ยถั่วบ่ล่ะมั้ยปีอ่ะวาซ่าโหลคนชิปผัวตาสกันเนี่ยมีบาปีดูเมียวนกคนเนาะเสร็จตาหมดจานได้เลยโอเคได้ยังยัดถ่านอั้นน่ะไม่บอกครับหน้าถองเปียวหน้าถองครับตะบีตะระปีนาสมิตราสิทธินาปทานังตะบีตะระปีนาสมิตราสิทธินาปทานังตะบีขะเต็งงโนตะระวารุติปีนาตะอูเนตะอูมิตราทูยโอเคครับกูรู้มั้ยสัสสัญญินดีมิตรานันมิตรามีบาเวอีมาเลยเนี่ยนะมานะบ่ครับเนี่ยอ๋อต้ามินัยสุก็ปิดแตกฉิดเด้ปิดแตกก็แลต้ามินัยสวยอนุปัญญาอ้าปี้ดิฉิดดิอ้าปี้ยะเอ้มิตรเอาอฉีกันน่ะหมอล่ะอู้ยะมานะบ่มิตรดักขันมันประมาณน่ะมาเลยมิตรเนี่ยสัสสัญมาเม็ดมันเนี่ยง่ายจักมั้ยเอ้ยอเมริกันเบสเนี่ยจักมั้ยมิตรตัวเลี้ยงน่ะไม่ชิบไปมั้ยแล้วเราตัวเปลี่ยนแล้วชิบไปแล้วครับเจ้าเมตตาเนี่ยปะตะโดดีโลซวยดาเปียบลูดาเลยนะอติดูรอปีอาตนันดุวะตนันอัปมาณีดูรอปีดูรอวาเมตตาสิทธินะปะทานันเมตตาสิทธินะปะทานันไอ้อันเนกโกตีล่ะอันเนกอ่ะบารออันเนกอ่ะแม่เลยแม่นี่ม้าวนี่ล่ะมาเลยอติดูรอปีเยตมุตยาอนวาเนี่ยกินงาเมจี้ไปเป็นสีแลกูรู้มั้ยสัสสัญญินดีมิตรานันมิตรเนี่ยสักตะตะสาเมเด้มาได้เลยเปียมิตรเป็ดๆให้ทะแน่ค้าหลุตะจ้าตองฉินเด้มาได้ครับเปียบ้าบ้าๆน่ะโหชื่อกามีนาจีมาจ้ะတော့เอ้อหลุซูเก๋บาเด้ครับเตกูดิเอ้ยอ๋ออารมณ์เป็นแจ้งกันตาลงมาเลยล่ะเปียมาไล่ตาเปียป้าไม่ไหนซูซูยิงเนาะอะกูมาปรมาฉีแลนนี่ล่างน่ะบ่เปียโอเคมาดิครับฉิซอดาปิดแต่จีนี่ต้าไม่ไหนซูปรมาติฉีแลนมาต้าไม่ไหนซูจูซาหมูติเสร็จมาบ่ครับจูซาป้าซาติเสร็จมามาครับมาครับจาวีคุณน่ะสูยชื่อกามินดาจีเมียกตีซูเก้ลุต้าไม่ไหนซูรู้မျိုးဆက်ติหลุงเงี้ยเมียอ่ะเลอะคุโลမျိုးตีซูลีลาตินจาอีหม่าบ่เลยครับได้ๆๆโคงเหมี่ยวตาวันท้ายอยู่ว่ะครับครับครับตําคนตองนี่ปาริปาตาดาตีซูเก้อ่ะบ่เลยครับโอเคปาตาตําเฮ้ยโอเคครับจาวีตาลีโอ้ปู่ตาลีจาก็เอ้ยชันชုံးเมียมาซาโอ้อย่างซาด่าไต่ดาด่าไต่ดาไต่ดาด่าดาอะตาผิวๆเนี่ยโกยเออเลยแม่บาเลยมีรองหยอกไว้ดาโอเคดีซีซั่นนี้โอ้ดีโปรแกรมนี้โอ้ไรเดอร์โลบตะชิ้นเลยอะหมายเยเบ้เลยดีเมนาลีผิดตัวออมีรองหยอกไว้ดาอะตาแม่เลยลูกပြောเลยโกชันทုံးโกชันทုံးเนี่ยจนเนี่ยตะเกงเงงๆเลี้ยเนี่ยเฮ้ตะเกงจริงนี่อะโกลูเสียลูตะเกงจริงลูดูเก๋ดาอะตาแม่เลยสุเนี่ยอะตาแม่เลยสุช่อมะเนี่ยอะตาแม่เลยลูเนี่ยมีกวนเนี่ยเปียบาพี่โนฮะโกชันทုံးอะตองตกมาเงงๆတော့နေရတာဟုတ်ပြီတောင်းတော့တဲ့ကစားနေတော့ကျွန်တော်တူတူသွားနေကြအဲ့ဒီမှာပြုံးသွားအမီးလောင်မီးရောမီးလောင်သူ့အိမ်မီးခွင်းသွားတယ်ဘာဖြစ်လို့လဲဟာမီးရလောင်ပြီးတော့လာသူတို့ရကွာတဲ့ကနေလာသူ့အိမ်သားလေးကဩဒါငါလောင်မီးသားတင်းမို့တူကြီးပဲဆိုပတ်သွားဟုတ်ဟာဒါနဲ့ကိုရှန်တော့အားမငယ်နဲ့တော့အသားမဲတာအသားပြောင်ဆူတောင်းလို့ရဟုတ်ဆူတောင်းလို့ဆူတောင်းကောင်းကိုရေးကြည့်တယ်ပြောစမ်းအသားမဲအကုန်လုံးမှတ်တာပါတောင်းပြစမ်းဘာလို့တောင်းပြရမလဲဆူတောင်းပြစမ်းတောင်းပြ
အသားမဲ့လူများအသားပြူခြင်းပန်းလေးတစ်စီးတော့ဝဲဝဲပြီကိုနေနံဖះမှာကက်ဆူတောင်းဖို့ဆူတောင်းရင်းစကားလေးကိုမှတ်တာမလိုတော့မှန်လားပါမြတ်စွာဘုရားအေးတပည့်တော်ဒီဒီဘုရားမှာအသားမဲ့ပါတယ်မဲ့ပါတယ်အသိဘုရားကံမဲခဲ့လို့အသားမဲ့ပါတယ်ဗျာဟုတ်ပြီနောက်ဘုရားဆက်တိုင်းဆက်တိုင်းအသားပြုံလို့အခုချက်ချင်းတမဟုတ်ချင်းခယူသင်းများပေးသနာတော့ပူပါဗျာဩကွက်လိုက်ကွက်လိုက်ဩလူကုန်တော့ဘလို့ဘုရားဘုရားခယူသင်းနေအဲ့ဒါလေးတိုင်ဟုတ်ပြီဩတော့ဆိုရင်နိုင်ရောပညာရှင်အစ်င့်နော်ဟုတ်ကဲ့ချေသိဆူခဲ့ပါပြီပညာရှင်အစ်င့်မှာရွှေတိုင်းနဲ့ဆိုရွှေတိုင်းနဲ့ဆိုနိုင်ငံပဲရစ်မြို့ဟုတ်ကဲ့တာဝန်နိုင်ဆို music keyboardy ဆိုတဲ့နော်မြူဇီယံကြီးမှာတာဝန်နိုင်ဆိုကပြဖော်ပေးခဲ့ရပါတယ်ဟုတ်ကဲ့ညီမတို့ရဲ့အမှုပညာနှီးတော့ဖလှယ်ပွဲပေါ့ဗျာအေးပါပါတာဝန်တာဝန်နိုင်ဆိုဆိုရင်နိုင်ငံတော်ကမွေးထုတ်တဲ့တားရီဆိုတယ်မမပါဘူးမမပါဘူးမမပါဘူးဗျာမျိုးဆက်တဲ့အမွေနှစ်ကိုတာဝန်နိုင်ဆိုတို့မျိုးဆက်တဲ့လူငယ်များထိမ့်သိမ့်မှုရေးတာဝန်နိုင်ဆိုတို့ကတာဝန်ရှိပါတယ်ဗျာတာဝန်နိုင်ဆိုတို့ဟုတ်ပါတာဝန်နိုင်ငံတော်ကြီးကိမစီနာနော်တာဝန်နိုင်ဆိုလက်ဆက်ပြထိမ့်မှာမို့လို့ဥစဉ်ကျွန်တော်တို့ရဲ့မြမအမှုပညာကပောင်းမှာမြမဟဲ့လို့မြမဟဲ့လို့ကိုယ်ယူဝင်ကြွားနေပါပြီဗျာမှန်ပါတယ်ကျွန်တော်မြမပြရာစုရတာဗောကွာဟုတ်ကဲ့ဆက်တောင်းချင်တယ်ရှောက်ပြောနေရှောက်ပြောကဲဝီအေးဒီကကျတော့ဟိုမင်းနိုင်စုကြောင်းပြောမှာပဲအေးပြောပါပြောတော့မှာပြောပါဦးမင်းနိုင်စုဘာမှလဲဘာမှလဲမင်းနိုင်စုဘာမှလဲမင်းနိုင်စုကြောင်းပြောမှာလေမင်းနိုင်စုလေမင်းနိုင်စုရေဘာမှလဲဟောမင်းနိုင်စုရေထထထသေးပါရောအဲ့ဒါမင်းနိုင်စုဟောတော့မင်းနိုင်စုဒီမှာမင်းနိုင်စုမင်းနိုင်စုကြောင်းပြောအော်မင်းနဲ့ဆိုကိုအကြောင်းကိုကိုပြောပြတာမင်းတည်းလည်းလုပ်ကြည့်ဘာမှအားသာမလို့မင်းနဲ့ဆိုကြောင်းပြောင်ပြောင်ပြောနေတာပြောင်ပြောင်လေးပြောတယ်မမပြောမှာပေါ့တော့ဆိုရင်ကလေးဘွားတွေကမင်းသားဖြစ်တာဟုတ်ပါဘူးအဲ့ဒါတော့မင်းသားကြွားတယ်ကလေးဘွားတွေကတော့မင်းသားမဖြစ်နိုင်ဘူးလားဘာဖြစ်လို့လဲကလေးဘွားတွေဘလို့လို့မင်းသားဖြစ်မလဲမယုံဘူးလားဗျမယုံဘူးရတဲ့ကလားကျွန်တော်ကလေးဘွားတွေကမင်းသားဖြစ်တာဟုတ်လားဘလို့ဘလို့ဖြစ်လဲဘလို့ဖြစ်လဲဆိုတော့ကျွန်တော်ငယ်တုန်းကဆိုရင်လေကျွန်တော်ဖေးရဲ့မိကအိမ်မှာဧည့်သည်လာဆိုရင်တာကြီးကပ်ပြလိုက်ပါဦးသာချုံမမိုင်ချုံမအဲ့ဒီတွေကမင်းသားပြတာချုံမမိုင်မင်းသားအဲ့ချုံမမိုင်ကတော့ငါလည်းကွရတီကဟာအဲ့မှာငါမျိုးမနဲ့ငါတော့ကချုံမမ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 အဲ့ရောက်ဖို့နေမှာရင်သားကိစ္စကြီးတာပြီးလိုက်ရတယ်တလုံးဘာဒီကောင်လေးငယ်ငယ်လေးတွေကမင်းသားဖြစ်တာဟာအဲဘယ်လိုဖြစ်တာသူ့အမေနဲ့သူ့ဘယ်နဲ့စညားကြဒီကောင်မင်းသားဖြစ်တာအဲဘယ်လိုဘယ်လိုသူ့ဘုရားသူ့သူ့ခင်ရလို့ခေါ်တာမဟုတ်ဘူးဘယ်လိုခေါ်တာလဲမင်းမိုင်မင်းသားပြောပါမေမိုင်မင်းသားမင်းသားတော့ခေါ်တာဒီကောင်ခင်လည်းတော့ခေါ်တော့မခေါ်ဘူးသူမေမိုင်မင်းသားရဲ့မင်းသားပဲရောပါလေမင်းသားမင်းသားလို့ပြောမှာပေါ့သူဖေမွေးရတာမဟုတ်ဘူးမေရပါသားဟုတ်ဒီအော်အေးပေါ့ကျွန်တော်အမေဘက်ကပါဆက်ဖို့ဦးလို့ရေးအေးဒါကြတော့လေတားနေပြီးတော့ကျွန်တော်ရဲ့ဆရာဘယ်လိုပြောသူစိတ်မစိုးဘူးဆရာဆန်ထွန်းညီမသားနေပြီးတော့ဆန်ထွန်းဆန်ထွန်းဆန်ထွန်းဘောကအောင်လေးကိုရေးထားတဲ့ဒီတချင်းတို့လေးတာမင်းနေဆိုပိတ်သက်ကိုတင်ပြကြည့်ဆိုခြင်းဆန်ထွန်းမြန်မာစာဆန်ထွန်းမြန်မာစာပြီအောင်ပြောဩမမင်းဆရာမျက်နှာမဲနေပြီကိုရေကမဲတာမဲနေတာကိုရေကမဲတာအဲ့ဒါတော့ခွင့်လို့ကြော်ရေးကျောင်းတောင်းရဲ့ဘဝကျောင်းလေးနေဒီတချင်းလေးရေးဆက်လာတာတော့တာမင်းနေဆိုပိတ်သက်ကိုတင်ပြခြင်းတာဒီလိုပါဗျာဘယ်လိုပါဗျာကျွန်တော်ငယ်စဉ်ကလေးဘဝရွေးကဆိုင်နံပုံနဲ့ကြာရင်မနေနိုင်မထိုင်နိုင်ရိုးရိုးရိုးရွာတာပစူးစားဆွဲလို့ကဖို့ပြင်းနေခါအဖေကကျွန်တော်ကိုအာပင်လို့သာအိမ်ကိုဧည့်သည်လာတိုင်းမင်းသားအဖေနဲ့အမြဲတမ်းကြာရဒါငယ်စဉ်ကလေးမောရွေးကဆိုင်နံမုံနဲ့ကြာရင်မနေနိုင်မထိုင်နိုင်ဟိုင်းရိုးရိုးရိုးရွာတာအဆူစားဆွဲလို့ကဖို့ပြင်းတဲ့အခါအမေကကျွန်တော်ကိုအာပင်လို့သာအိမ်ကိုဧည့်သည်လာတိုင်းမင်းသားဖြစ်နေအမြဲတမ်းကြရဒါဒီလိုနဲ့ပဲအခါခွင့်ကြုံနိုင်ပြီပညာလေးလာသင်ကြားသောကာရတီပြိုင်ပွဲမှလေးကျွန်တော်ဝင်ပြိုင်ခဲ့တာဆွေတစိမ့်မဆုရှင်ခိခဲရပေါ်နေတာဒီလိုနဲ့ပဲအခါခွင့်ကြုံနိုင်ပြိုင်ပညာလေးလာသင်ကြားသောကာရတီပြိုင်ပွဲ
ွယ်မှလည်းကျွန်တော်ဝင်ပြိုင်ခဲ့တာဆွေတစိမ့်မဆုရှင်ဖြစ်ခဲ့ရပေါ်တထခုတော့ကျွန်တော်မင်းနိုင်ဆိုးသတိစင်ပြတ်ထက်ကနေပြီဗျာဝန်ပြင်းနဲ့ရှင်မင်းသားလေးမင်းနိုင်ဆိုးကိုအားပေးစီရင်တာအပိသူငါကိုစိတ်နှပါလုံးချမ်းသာစေရလို့ရင်ခ ုန်နေတယ်ဗျ။ရင်နဲ့ရင်ခုန်လို့ရင်ခုန်ညဩအေးနဲ့ဓာတ်လိုက်နေတယ်။တကယ်လွတ်ထားလိုက်တံပတ်ကုန်ရက်သွားလိုက်။ပြန်လို့ပြန်လို့ကောင်းကောင်းလို့ရင်ခုန်ညဩဒီဘက်ရင်ခုန်ညညညရင်ခုန်ညညညရလားဘလို့ဖြစ်အဲ့ဒါဘလို့ဖြစ်လဲ။ဘာဖြစ်နေတာလဲအဲ့ဒါအကင်းမသေးသေးလို့မင်းလည်းလို့လို့လေနေနိုင်စိုးရဲ့ရင်ခုန်ညာပျော်ရွှင်မြို့ကြွရီကောင်းများမင်းနိုင်ဆုံးလေးကပြူနီဝါပြမီအောင်များကြွရွှင်မင်းသားလေးကပျော်ရွှင်မြို့ကြွရီကောင်းများမင်းနိုင်ဆုံးလေးကပြူနီဝါပြမီအောင်များကြွရွှင်မင်းသားလေးကချစ်ပြီးတောင်းပန်ရဖို့ချစ်လို့မကုန်ဘူးဗျချစ်သူနဲ့ကြည်ပြီးဆုံးချွေမင်းသားလေးရင်ဒီကုန်ရဲ့ညာရင်ကုန်ညာညာညာရင်ကုန်ညာညာညာမင်းနဲ့ဆုံးရဲ့ရင်ကုန်ညာ
ยามเหมียวยาจาชวยเมนานิกาจอชวยเมียวจอยิกงยาเมนัยซอเลกายูนิวาปยามเหมียวยาจาชวยเมนานิกาจิตติตองมงยาบุจิโลมะโกมุยาจิตตุเนจิริซงชวยเมนานิจิริกงเนยายิกงยายายิกงยายามีนัยซอเยยิกงยา ไม่น่าไม่ไหนสิว่าเมนมี่เนี่ยมาด้วยได้อูเชียนยามพี่ก็ไปกะตัวล่ะเฮ้ยเค้าเนี่ยรู้เมนมี่นี่ดิอูเผียๆมาด้วยจริงด้วยจริงนะครับมันไม่ได้ด้วยจริงนะเออด้วยจริงกูตวยลงชาบาลูเมนมี่ด้วยจริงนะเมนมี่ด้วยจริงนะเมนด้วยจริงนะมึงด้วยจริงนะมะบูอ๋อมาแล้วจนเราบอกเนี่ยตวยลงเลยดิจนเราว่าเราเนี่ยด้วยจริงนะด้วยจริงเออด้วยจริงแกกูไม่ใช่ล่ะกูชาใช่ๆนะเออๆๆๆๆ อะไรเราเสียอุปบอกพี่เฮ้ยเฮ้ยพี่เค้าเนี่ยรู้อ่ะเค้าเนี่ยรู้อ่ะด้วยจ้าจนว่ามาตรวจกูจนว่าอสูรอสูรอโอ้มาแล้วมาจนว่าเค้าเนี่ยรู้กันเนี่ยจนว่าสู้ไปมาสู้ไปมาอ่ะรู้อ่ะงารู้อ่ะตรวจอีเมียมาตรวจกูสรอกูก็ไม่รู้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 อยู่แล้วแล้วมาอูลูชินเรามาตาโอ้ไม่มีได้ไว้ท่าไม่รู้พี่แล้วๆเอ้ยเฮาพี่ แกเฮาบีกูอ่ะกูไก่นาแกเฮาบีโหไม่มีเลยกูไก่นาหลุดไปแล้วเฮาบีโหจนไปหน้าสุไปมั้ยเฮาบีเฮาบีตัวกูอ่ะโหไอ้ดอกกูมีสิกูไก่เนาะเฮาบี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 เอ้เฮาบีโหจะละกูอ่ะเอ๊ะไอ้คะแนนน่ะแม่บลูขอเลยโหหมูเงินเงินน่ะแม่ชื่อดีเลยเมเมเลยหมูเลยเอ๊ะอ่ะบาสว่าคะแนนน่ะบลูขอเนาะอ่ะบาเงินน่ะแม่เงินน่ะแม่ชื่อดีล่ะเงินน่ะแม่ก็ชื่อเด้อ๋อชื่อยอเงินน่ะแม่ดีน่ะแม่บ่กล้
တေမတူးတော့ဒီကောင်လည်းကြီးလာတော့မှာသူသူ့မိနေမယ့်အေယာမအေယာမကြီးပဲမာရုကအဲနာမည်ပြောင်းမယ်ပြောင်းလိုက်ပါနာမည်ပြောင်းမယ်အညွန်လေးတူတူဖြစ်သွားအောင်ငတိငတိဟိုငတိရအညွန်လူမဟုတ်ပြီနာမည်ပြောင်းမယ်အဲကွာပပပမမရရဩတနင်္ဂနွေတနင်္ဂနွေဟိုတနင်္ဂနွေတနင်္ဂနွေဖြစ်ချင်းကြောင့်ကိုဟာနုနာမပုတ်တိုင်းထော်ပုတ်တော့နော်အဲ့တော့ဟုတ်ပြီအကိုအကိုတက်လန်းရှိတယ်ကိုနော်ဟဲ့လားအကိုအဲ့တော့ကျွန်တော်မင်းသမီးနှစ်လက်နဲ့ညှက်တင်မယ်နော်မင်းသားနှစ်လက်နဲ့ထိုးတင်မယ်အဲဒါဆိုအကိုတက်ပြီပေါ့ဟဲ့လားအဲ့တော့နာမည်ပေးမယ်ပြုံးတက်မှာတော့မဟုတ်ဘူးတခုတော့တက်သွားလိမ့်မယ်မင်းထိုးတင်အကိုညှက်တင်ပေးမယ်ကိုဘာမှမပြုံးနဲ့နော်ကောင်မလေးတွေတန်းနေမလားအကိုကျွန်တော်တို့လည်းညှက်တင်တယ်အကတန်းညှက်တင်ပေးမယ်ဟုတ်ပြီအဲ့တော့နာမည်ပြောင်းမယ်ဟိုညီလေးကအဲยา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 เลียยายานำแม่เปี่ยวดินี่อ่ะซาพี่รอลุบๆถองกูไอ้นำแม่เปี่ยวไม่เอาแล้วมึงงาถองส่วนถองไล่งาเล้ส่วนเล้ดาอ๋อถองส่วนถองไล่กว่าลุบๆถองกามาลีกากามาลีอ่ะมันยาวยาพี่ลุบๆถองโหญมาลีโหญมาลีนำแม่บลูขอเลยหิงบลูผิดอ่ะญมาลีนำแม่บลูขอเลยหิงอ๋อญมาลีนำแม่บลูขอเลยตมอมตมอมอ่ะใส่อ่ะดูตรองซาเองเนาะตรองซาตรองซาตรองซาทําไมวะบาผิดเลยซะตีเลยเนาะเสียบ่เด็ดบ่ารู้ว่ะเอาพี่ญมาลีไอ้ตัวตรองซาเลยอ่ะโหปุ๊บญมาลีญมาลีนําเมียทีนี้ซะพี่แล้วมัญญาวยามัญญาวยาลุบๆถองในมัญญาวยาเนี่ย130 130เอาพี่ลุบๆถองในมัญญาวยาเอ้ยโหดเด็ดเปียวไล่ถองเอาพี่กุยากุยากะกุยานําไม่กล้ากุยานําไม่เปียวมั้ยเฮ้ยๆๆดีกวยลงมาเอ้ยไอ้กวยล่ะโหดအဲ့ဘာကိုသိစားလဲယုံနေပြီဒီဝဲရတယ်စေအောင်မင်းလက်ထက်တည်းကကနေတော့ကိုယုံနေဟာဇတိုင်းကဇတိုင်းကစော်ပြူးဂျုံတို့ဒါကိုကျက်လုံးယိုးလို့လုံးလုံးထောင်းလို့ဒါပဲကျက်လုံးယိုးလို့ဟိုရင်းညောင်းလို့ယုံနေပြီဒီမှာဒီပြက်လုံးကိုဒီလိုတဲတာနဲ့ခင်ဗျားတို့ဒီကွင်ပြက်မယ်ထင်နေရတယ်ဟာခင်လိုင်းလဲလူငယ်လူရှင်တော်ပါဒါရှိပါတယ်မလုံးဘူးလေဒီဘက်ခေတ်ကပါတယ်စမ်းစမ်းလေပါလေတင်းရံမှာနှစ်ပါးသွားတဲ့တဘောတော့လုံးမယ်တော့အာအဲ့လိုဖဲ့ပါအာဒီနေရာကိုနေရာမှာအဲဦးတော်မကြီးရကောင်ဒီလို
ဆိုင်နေတဲ့ခန်းလိုက်ဆိုင်ဆိုင်ဆိုင်ခန်းလိုက်ဆိုင်ဆိုင်ခန်းလိုက်ဆိုင်ခန်းလိုက်လေနော်ဟိုမင်းသားနဲ့မလဲဟိုမင်းသားနဲ့မကြည့်တာဟိုရေခဲတိုက်ဆိုတာလေရေတိုက်ရေတိုက်ရေခဲတိုက်ကနေသွားမှာဟုတ်ပြီအဲ့တော့ကျွန်တော်မင်းသားနဲ့တချင်းဆိုပြီးခင်ဗျားတို့အဲ့တချင်းလေးနဲ့ဆိုင်နေတဲ့ချင်းနဲ့တွဲပြီးကာဟုတ်ပြီဗျာတွဲပြောင်းနေတော့သူ့နာမည်နဲ့သူရှိပြီးသားဟိုချင်းနဲ့တိုက်ကရေဘက်ကဝင်းနဲ့ထွန်းထွန်းဟုတ်ဟဲ့ဘယ်ဘာကဝင်းတုံးတုံးနေတာနဲ့လားဟောဘာလို့ကွာဟုတ်ပြီအဲ့တော့စမယ်အေးဟုတ်ပြီဟိုရွာသားစိန်ကြီးဖို့ဘာလို့ရွာသားရှိတယ်လေရွာသားကြီးကြောင်စိန်လေဟိုမြောင်ကြီးကြောင်စိန်မတီးနဲ့ဒီဘက်ကမျိုးမစစ်တဲ့ဝိုင်းမျိုးစစ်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 ဝိုင်းဂီတာမှုအဲဂီတာမှုကိုကိုရှန်ထွန်းကျွန်တော်နည်းနည်းမပြည့်စုံခေါ့ဟမ်မြန်မာရှန်စာထုံးမြန်မာသားရှန်ထုံးရှန်ထုံးမြန်မာသားရှန်ထုံးမြန်မာသားမင်းတို့တို့နာမည်လေးပြောပြလို့ကလည်းဝါဒကြောင့်လည်းသရိုတင်ဒီအလင်ကကြောင့်သွားရွှေမမနေရမြို့တော်ဆုံးနီအဲ့လောက်နာမည်ရှိတော့ခေါင်းပေးမှာဘယ်လိုရေးမလဲဗျမဆန့်တော့လေဟောဟုတ်ပြီစမယ်ကိုကိုရှန်ထုံးစမယ်နော်အဲ့ဟုတ်ပြီအဲ့တော့ကျွန်တော်စမယ်ဟေးမိုက်လာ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 မိုက်တယ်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 မိုက်လာไม่ลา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 ไม่เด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 เฮ้มีทาบามีทาบาก้าวมาลิมิงะกูมีทาบาอตวยทาบาอตวยทาบาก้าวมาลิมิงะกูตวยทาบาไม่ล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 าไม่เดไก่ทาบากระบงซากูโกหากูไก่ทาบาไก่ทาบาต้องช่างหูล่ะน้าจะมาแก่ลวยกระบงซากูโกหากูไก่ทาบาอเพี้ยทาบาเพี้ยทาบาโกบะซากูโกหากูเพี้ยทาบาเพี้ยทาบาเพี้ยทาบาโกบะซากูโกหากูเพี้ยทาบาไม่ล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 าไม่ได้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 ไม่ลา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 ไม่เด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 ไหนทาบาไหนทาบาปะสันไอ้กูเล็ดเท็จแหละไหนทาบาไหนทาบาไหนทาบาปะสันไอ้กูเล็ดกะลีเนี่ยไหนทาบาซวยทาบาซวยทาบากูเล็ดกะลีโกหากูซวยทาบาซวยทาบาซวยทาบาไม่ปีนะลางแกลางแกมาซวยทาบากูเล็ดกะลีโกหากูซวยทาบาไม่ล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 าไม่เดไม่เดไม่เดไปเด้ไปเด้ไปเด้หมกทาบาหมกทาบาสปินเล่ดิลีเด้มาหมกทาบาหมกทาบาหมกทาบาสปินเล่กูลีเด้มาหมกทาบาไม่ลาไม่ลาไอ้ห่าหมกเล่ลาไม่ลาไม่ลาไม่พูดไม่พูดไม่เด้ไม่พูดไม่พูดพูดอะมันน่ะกว่าไม่ใช่ผิดป่ะล่ะไอ้เปียโลง่าก็สอกาดุโลเว้ยไม่ผิดโลง่าก็สอกาดุโลเว้ยไม่ผิดโลซะเป็นนี่เล่ได้หมกดามาซะง่ามาซะเป็นไม่ใช่บ่าวซะพ่อมาเนี่ยหมกดาเนี่ยโลอนีซาดอดาบ่ายมิมิกายินดีเด้อ
那八卦大楼几里，嗖嗖嗖，都也计较因为扣扣扣，明明干一几里，嘣嘣嘣，那八卦大楼几里，嗖嗖嗖，都也计较因为扣扣扣，切椒面啊嗖啊嗖，烩表面啊勾啊勾，啊切椒面啊嗖啊嗖，烩表面啊勾啊勾，都奈只孬奈只米来加冻。东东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 我的脸疼不疼？好的。我哪不能努力了？哦，不是，他说嘛，所以嘛那个嘛，所以阳光啊，阳光，我们的脸怎么了？是刚表了的，不注意啊，对吧？那刚表了，他没有弄，他没有那个没注意，早的话他刚那不穿了，对吧？好的不啦？都为谁？都为谁？刚才都为谁？为谁？哪种？好的。就那样，都为谁？刚才表，我都为谁？我说，我把摸摸的家伙，是刚表的，表的表的，好的好，好的好。哎，那里说，明天八家了，啊，今天累他不？都为谁？我说，刚表 ，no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 ， 都表了。哎，都表。喂你看这样子的喂喂你看这样子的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 喂把他这里给我们了我们就能够用的了没配摩托的不老板哦那我的嘞迷途的不老板没配没多那得了各位阿亮我打理我路为的出来了好的好的的亲密啊阿路得别呀得别好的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 亲密啊好的好那亲啊喂哎加粉进来了吧ใจเดียวเฮาเมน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 เลโกฉิเดเฮาป่วยปีโลเองโกเปลี่ยนยินไล่เมเฮาเมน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 เลโกฉิเดเฮาป่วยปีโลเองโกเปลี่ยนยินไล่เมเฮาใจมาใจเดียวเปียวหนอฉิเดยุลิเดียวฉิมาฉิเดเปียวหนอฉิเดยุลิเดียวใจมาใจเดียวหนอฉิเดยุลิเดียวไล่มาไล่เมเปียวหนอมีในซ้อเยฉิเดยุลิเดียวThank you.
လဲသူ့ကိုကျမလိုက်ရှာနေတာသူကျမကိုတခါထိုးမှုသေးတယ်တခါထိုးမှုသေးတယ်အခုဒါအထိုးခံကျွန်တော်လိုက်ရှာနေတာဘယ်ရောကိုဖိုးကြာကိုဖိုးကြာရေကိုဖိုးကြာကိုဖိုးကိုဖိုးဟဲ့ကသလူခါမတော်မတော်လို့ဖြစ်တာဗျလေမတော်လို့ဖြစ်တာဗျလေသလူခါနာဟာကိုဖိုးကြာရေကိုဖိုးကြာဘယ်ไปเอาล่ะกูโกจ๋ากูโกแฮ้ตูเว้ยตูเว้ยจะมาตะคาโทรไปเปี่ยวมาล่ะตูเว้ยฮะฮะปะสันดาวเนี่ยหลุดแล้วมาတော့อธานาซုံးมั้ยဒါလေးပဲကျိုးတာတက်စီယော်လေးပဲအဒီဒီတိုင်း၃ယောက်နဲ့လည်းထိုင်လို့ရပါတယ်၃ယောက်နဲ့လည်းထိုင်လို့ရပါတယ်၃ယောက်ထိုင်ပါကကိုဖိုးကြ၃ယောက်နဲ့လည်းထိုင်လို့ရပါတယ်ကိုဖိုးကြဟိုသချင်းလေးလေဟိုမင်းလို့တလားဟိုအဲ့သချင်းလေးရန်ကောင်းတာပဲလေမှတ်မိသေးလားမင်းဩကျွန်တော်ဆိုရစင်ဟိုတနည်းဆုံးအောင်သချင်းလေအဲ့တနည်းဆုံးအောင်သွားမိလေဟုတ်ကြလာမင်းလို့ဘုရားဘလို့ဒီမှာတော့မဟုတ်လေဟိုကိုဘုရားမက်ဒလင်းကင်ထားတော့ဟောမလင်းကင်ထားတယ်လို့ပါမလင်းကင်ရတဲ့ကြောင်းရဂီတာမထီးတယ်လို့ဂီတာဂီတာဂီတာတို့ထိုးပေးဦးလေထိုးပေးဦးလေထိုးပေးဦးလေနေရအင်းတော်ဘလို့လာလူသက်ပါလားသူကျင်းတယ်လို့အကြာso ဘယ်လိုမပေးဘူးဟိုအနေထိုးလိုက်ဒီအနေထိုးလိုက်နဲ့ဟောဒီတိုင်းမပြီးတော့ပဲမဲတယ်နဲ့အဲ့လိုထိုင်တာပို့လိုက်ပါတယ်ကိုခိုးကြတယ်တနေကုန်ထိုင်ပြီးတစိမ့်စိမ့်ကြီးကဲကြည့်ပါမောင်ရဲ့ကဲကိုကြည့်စီမင်းသားရေကဲဒီဘက်ကိုရလာဆွဲဆွဲဒီကကျတော့ကျွန်တော်ကဇုံနယ်လေးကြီးကမှာဗျာ။ဟုတ်။ဇုံနယ်ကမှာဆိုတော့မင်းသားရဲ့မင်းသားဘွဲ့မှာကဟိုမင်းသမီးတွေအများကြီးဘယ်သူလေးနဲ့တွဲမှာလို့။မင်းသားကလေးလက်လေးလက်မင်းသမီးကလေးလက်ဒါပေါ့။ပြီးတော့ကြံသေးတယ်ဗျာ။ကြံသေးတယ်ဘယ်လိုလေးတွဲမှာလို့။ဟောမင်းမသိဘူးလား။အေးရွှေရှင်လောကမှာဗီဒီယိုလောကမှာနာမည်ကြီးနေတဲ့ပွင့်နေတီမောင်နဲ့ဟိုတည်းရွှေတစိမ့်နဲ့ဆုရှင်မင်းနိုင်ဆိုတာတွဲ။ပွင့်နေတီမောင်ကအောင်မှာကအောင်မှာဗျာ။ဟာကြီးနေတာကွာ။ဟောနောက်ပြီးတော့အေးစီရီယိုဆိုတော့လောကမှာနာမည်ကြီးနေတဲ့ဂျင်းနေနဲ့ဟိုတည်းရွှေတစိမ့်နဲ့ဆုရှင်မင်းနိုင်ဆိုလေးနောက်ထပ်တွဲ။နှစ်တွဲဗျာ။မိုက်တယ်ဗျာ။မင်းသိတယ်နော်အဆိုတော်ဂျင်းနေလေ။မလေးဂျင်းနေသိတာပေါ့။ဂျင်းနေဆိုတာဟောပါလေ။ဘယ်လိုလို့ဂျင်းဝါရဲ့အမ။ဂျင်းဩမနောက်ဆက်လာကပြတော့မှာငါသိပါတယ်ဟိုသရှင်းဆိုတာလေကွာ။ဘယ်ချင်းတော့ကြားပါတယ်ကွာ။တော်တော်ကြပြန်မိလိမ့်မယ်ကြာပါလေကွာတော်တော်ကြပြန်တော့မယ်တော်ဘာလို့ပြောတာလဲရွှေတိတ်သုရှင်လေးအဲ့ဒါဟောသူကရွှေတိတ်သုရှင်ဟုတ်လားအကလောကမှာလဲရွှေတိတ်သုံးစုပိုင်ဆိုင်ထားတာဒါဆိုအတော်ပဲပေါ့ကွာသူမင်းသားရွှေတိတ်နှစ်စုအဲဟောကရွှေတိတ်သုံးစုရွှေငါးခုထပ်မယ်ဗျာထပ်မယ်မြောက်မင်းလားကဲကွေဒီတော့ကျွန်တော်ပြိတ္တတွေအမြဲတမ်းစူးစမ်းတော့ပြကျင်တာဒါပေါ့မင်းတိုင်ဆိုစူးစမ်းတော့ပြိတ္တတွေအမြဲပြောကျင်နေတယ်ပြောင်းပြောကျွန်တော်ဆွမဲ့တခြင်းနေရာလေးဗါတဲ့တော့စူးစမ်းကမဲ့ဟေးစူးစမ်းကမဲ့ဟေးThank you.
ไปเข้ามาตู้มาจี้อ่ะเลยยောက်นี่เลยโอ้หุล่ะตู้มาจี้อ่ะติ๋มล่ะสิงคโปร์มาเลยเอ้ยสิงคโปร์มาสิงคโปร์มาเลยยွာล่ะเอ้ยบ่เลยอยู่เลยจ้ะหมูดิสิงคโปร์มาไส้ม่วนน่ะดิอ๋อแล้วเปลี่ยนไส้หี้เนี่ยป่วนน่ะตู้มาบ่ตู้เอามาตู้เมียวล่ะตู้เมียวเผลอลาครอสุเลยเปียจี้ล่ะครอสิงคโปร์มาแล้วเปลี่ยนไส้จี้เลยเอ้ยงั้นแล้วจะยกกว่าไถ่ไก่พ่อนี่ดอกมาสิงคโปร์ตั้วเลยเนาะตู้ไส้มาขะลุงดงแก
ခရော့လာမှာကြည့်ပါဦးကြီးကြီးတဲတဲမင်းနဲ့ဖေကိုလေတွားချင်တာပြောပါလေတွားချင်တာနည်းနည်းတွားချင်တာများများပါနော်ဘာနဲ့ခရော့အမှန်လို့ဘာနဲ့အမင်းနဲ့ဖေနဲ့တည်နေရတာကျင်းနေဆိုပြီးတော့လေဝန်ထမ်းနေရာမှာဝန်ထမ်းမရလားဝန်ထမ်းနေရာမှာတိုက်တလုံးနဲ့ဆိုပြီးတိုက်ဝဲခရော့လိုက်တာအာကျွန်တော်လာတွားတာလေကိုရဒီတိုင်းခံကိုရဒီတိုင်းခံဘယ်ခံလဲမလေးအခုမင်းမအောင်ခံလားငါခံငါတော့မင်းတော့မပေါက်ငါလည်းကွာဒါမျိုးတန်ကြီးခံလာလို့မင်းအဲ့ဒါခံမလဲငါတော့ကျွန်တော်လုံးဝမခံဘူးအပြန်ခရော့လိုက်တာပေါ့သူကဝန်ထမ်းတွေကအိမ်လေးတလုံးခရော့တာဒါပေါ့ကျွန်တော်အပြီးငယ်အေးအဲရေဝဲရဟိုပါလေဟိုအခန်းတစ်ခန်းခရော့လိုက်တာခါတဲ့အပြီးငယ်ခရော့ရှဲခါရှဲဟာတာတူတာဘာလို့ခတ်ပြောနေရလဲတာအဲ့တော့သူ့မှာလည်းအမဲတဲ့ဒီလိုခမ်းမျိုးဝဲခရော့ရလာတယ်လူမဝဲမခရော့နိုင်တဲ့ဟာဝဲခရော့မယ်ဆိုပြီးတော့အောင်ဝဲသူတို့မယ်သူတို့ဝဲခရော့သိလားဟာခရော့ဟိုဘောလုံးဝဲဝဲခရော့လေဘောလုံးဝဲလေကြည့်တယ်ပေါ့အမောဆိုအောင်အဲ့ဒါကောင်းနေအမေကိုဘောတဲ့ခရော့တော့ကုတူရတယ်ဩအမေကဘောလုံးဝဲနဲ့ခရော့တော့ရဘောကြီးပါအဲ့ဘောသူပိုက်ဘောမိတယ်ဆိုဘောလုံးဝဲခရော့တော့အေးအားနဲ့ပဲရမယ်เนาะဘယ်မှာနော်ဘယ်ရမလဲဒါပြောไฮสกีดิวะครอบไลอ๋อเฮ้ยน้องป๋าเอ้ปุ๊บล่ะบาสกีไฮสกีดิไฮสกีโอ้สมุทรสงอ่ะทุบล่ะฮะสกีโอ้สมุทรสงอ่ะเปเปสมุทรสงไฮสกีไม่ทุบปุ๊บเลยเปเปอะกูทุบเลยพี่ล่ะกาทุบโซทุบไลไม่สกาไม่เนี่ยโอเคโอเคเปเปโอเคเปเปเอ้ยตาดุเนี่ยตาดุเราคิงซูอ๋อท้าเลยรอเป็ดครับอะกูเป็นน่ะเป็นบรอบ่ล่ะเอ้ยตะมี้เลยโพเพียงเมยโหเปนี่นี่ครูมาเลยဒါကင်းရတည်သွားရင်မတာမသေးသေးဘူးဟုတ်ကဲ့တွေ့ချင်လို့ဝင်လာတာဟိုဘာနဲ့ကရော့ကိုပစ္စည်းအောင်ပြောတယ်ကျွန်တော်လည်းမေ့ကြတယ်ဟုတ်ဘာသွားရမယ်ပဲကာကာထဲမှာကရော့ပဲပစ္စည်းလေကာသွားပြီတော့ဟုတ်ကဲ့ပါဖေဖေဟိုနိုင်ငံသားလာတဲ့ပစ္စည်းကဘဘဟုတ်ကဲ့ပါဖေဖေကာတာကာနဲ့တောင်းတယ်လာတယ်ဆိုတော့ကာပစ္စည်းတာကာနဲ့တောင်းတယ်လာတယ်ဆိုတော့အမေကြီးနေနေတော့တာဟောရေးတဲ့လေးလာလာတင်နေရသေးတယ်ထိုင်နေပါဒီဘွားကြီးလည်းမြင်စေချင်းစမ်းဖေဖေဖေရပြီဖေဖေနိုင်ငံသားလာအဖေသားအိမ်ထွက်အိမ်ထွက်အိမ်ထွက်မချမ်းထွက်ပဲကြားဘူးလေသားချမ်းထွက်တာမဟုတ်ဖေသားဒီနေ့မှနောက်အောင်လဲတော့လေယူလာတာဖေတို့ရောက်တဲ့အောင်လေးရဆွတ်နာဆွတ်ဝေးလျှော်စက်ယူတာလဲယူတာလဲဖေကသွေးနုနုသားနုနုဆိုတာအုံးစိမ့်ကြီးတောက်ရတယ်ကိုယ်ဆုံးနေပြီမြောက်မြောက်မြောက်အဖေပြောကြည့်ရတယ်ပြောကြည့်တယ်ကတော့ဆိုမြောက်မြောက်အောင်မင်းနေလားကွာအစိမ့်ကြီးမင်းမြောက်မင်းမြောက်အခုတလောဆော့ရတယ်ကြားတယ်ကွာဟာတော့ပလေကြီးကျွန်တော်ကြီးကရိုးတန်းရတာမဟုတ်လေဘာဖြစ်လို့ကျွန်တော်ရက်ပေါင်ကပြောကြည့်ရှတယ်တလိမ့်ဆောင်သွားပြီးမြောက်ရှီကလူလာတာတာရုဝါတာရုတာရုဩတာရုဆိုတော့ဟိုခေစုံသားနေတော့ပက်ခံအောင်မဒီကဲကရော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 ဩဥမာကြတော့ဟိုကကရောတဲ့မမစစ်ကူသွားတယ်ဗောလေလက်မဖြတ်ထားတာမမိမဲနေလေဩဟုတ်သားပဲမိမအစင်ကူသွားလို့ရှိတယ်လေဩစင်ကူဆိုတော့မစုံတော့တာဟေးဟေးတာရုမေတာတရားမောင်စိန်နေစင်နာနဲ့ကရောဟုတ်ရဲ့ဖေသားလည်းအိတ်ရှင်နေပြီဖေဆရာမကိုစိန်ကစင်စာနဲ့ကရောမဲတာရုသားရဲ့ဆရာမကရောတော့ပြုလို့ရတာပေါ့ဘာဖြစ်တော့ရက်စက်လာရင်လားအိတ်ရှင်မေမိလေးအလေးကြီးတယ်ဗျာတန်းအမေနဲ့ဖေနဲ့ပြန်မယ်ဆိုတော့အိတ်တော့မဲစောကြီးကကျွန်တော်အိတ်စေးတိုက်ထားတာအေးငါတို့သားလိမ့်မှာတော့သားလိမ့်မှာတော့ပြောရမယ်အမေကျွန်မသားလေကျွန်မပြောတခုဆိုတခုမဲဟုတ်လားသားဒါလောက်ဆိုဒါလောက်တယ်ဟုတ်လားပါချလိုက်ဆိုရင်တခုနဲ့ပဲပါချလိုက်ဆိုပါချလိုက်မြည်လေတူလိုက်တာကိုေးတမီးလေးတော့တမအမေတမီးလေးဟေးရပြရပြအမေရပြရတော့ရအမေချစ်တယ်စားတဲ့ပက်ဦးနဲ့ပက်စားချစ်တဲ့နေရာမှာပို့ရတော့မယ်အမေချစ်တယ်ဒီကောင်နင်းအောင်လိုက်ဆိုရင်ငါသားချစ်ပြီးတော့တားလို့နင်းရောမင်းတို့ကြိုးနေလေဒီကိုနေလေမင်းတို့ကြောက်နေလေမင်းကဘယ်တော့နားထောင်လဲဆိုတော့ပြောလိုက်စမ်းမင်းတို့ပြိုက်ကြလိုက်စမ်းတော့ဟာမင်းအဲ့ဒါအဲ့ဒါကျွန်တော်ကသူ့ပေစကားကိုမင်းနားထောင်လားဘယ်လိုလဲမင်းကဘာကောက်လဲမင်းကမင်းကဘာကောက်လဲဟဲ့ချင်းကိုမင်းကငါသာလုံးနေပြီလားငါ့ကိုမင်းသားအရင်လာလောက်တာလေမင်းသားကငါသားသုံးပါပါလားမင်းမင်းတို့ပန်းလာတယ်အောင်မင်းငါလုံးပါမင်းတော့ဆိုင်လို့လေချားတွေကငါလုံးပေးပါမယ်ငါလုံးပါဟုတ်ဘူးကဖေးရေးပါဖေးရေးကျမရှိတယ်ကျမရှိတယ်ဟောဒီဘိုးရပယုံပါမယ်အော်မင်းတို့ကငါအိမ်ထဲမတူတော့ဘူးလုံးကျောင်းနဲ့ဟိုထဲလာထိုးနေကြတာလေအိမ်မှာဒီဘယ်ပြောညီကိုမင်းတို့ကမင်းတို့ဆက်ချောင်းလာတယ်ဒီဘယ်တော့ဘယ်တော့ဟေးဒီဘယ်တော့ဘယ်တော့ဘယ်တော့ရှင်သားအကျုံသားကိုထိုးနေပြီနော်ဟာရှင်သားအကျုံသားကိုထိုးနေပြီနော်ဘာဖြစ်လဲကျုံမခံနိုင်ဘူးဘာမလဲခဏနေလို့လာဒီရဲကြမှာ
ဒီမှာနေသားလည်းငါတော့တို့နေလေအေးအဲ့ငါတာအဲ့ငါတာပြောလိုက်သာငါမေပြေပြေငါမေဒါကငါမေဟာငါတာဒါကတော့ဒါငါတို့ဘောဘောဒါငါတို့ဘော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 နေသားငါဘောဘောအမေဘောဘောနေနေနေလာဘယ်လိုစစ်ရဥစ္စာပါလာလို့မျိုးမကောင်းလို့ဘောငါသားတွေဒါငါသားမျိုးမစစ်တာရှင်းကမျိုးမစစ်တာဒါတော့ညာကြီးနဲ့လူနဲ့ဘယ်လိုသွားညာမှမသိလို့ဒီလိုလေးပြေဖို့ဘောဘောရစ်စလိုက်တာတဲ့ညာနော်နော်ဘာနဲ့တော့ခြားစားစီကခြားတော့နော်နော်ဘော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 ဒီကကြတော့ကျွန်တော်လေးကျွန်တော်ရဲ့ညီငယ်မင်းသားလေး၄ယောက်နဲ့ကျွန်တော်တွဲပြီးကားမှာဗျာဟာမင်းသား၄ယောက်နဲ့မင်းနဲ့ဆုံးနဲ့မင်းနာမည်ကအောင်ပါချိုးသားကအောင်လေတချင်းလေးနာမည်ကဘာလို့လဲဘိုးဗျာတာမင်းနိုင်ဆိုးချစ်တဲ့ဖေမေကွန်ကများဘူးတာမင်းနိုင်ဆိုးချစ်တဲ့အပီစီစဉ်နဲ့ဆိုရင်တာမင်းနိုင်ဆိုးကဆွေလက်ကုတ်တန်လေးနေနဲ့အပီစီစဉ်နဲ့ဗျာဟုတ်ဘောဒါပေါ့အပီစီစဉ်တာပေါ့ဒီတချင်းရဲ့နာမည်ကဆွေလက်ကုတ်တန်ပြီးလို့အမိရတယ်ဗျာတချင်းလေးကဆွေလက်ကုတ်တန်ပေးလေဒီဖတ်ဒါရင်ပြောမယ်ငါရင်ပြောမယ်လာမလို့နဲ့အားဒါကနေရင်ပြောငါရင်ပြောမယ်ပထမပြောမယ်
ဟုတ်လေမားနေလေမားနေလေနင်းရောက်ကြလေးဆိုနင်းဥစားပေးတဲ့နေနဲ့အေးအရင်ပြောမယ်မဟုတ်ဘူးလေအဲ့လိုမပြောနဲ့လေငါဘိတ်ဆုံးမှပြောမယ်နင်းနောက်ဆုံးပြောအေးဟုတ်တော့ဟုတ်လေငါမပြောလိုက်တော့ငါပြောလိုက်တော့မယ်နော်ကြည့်ရဆိုလဲပြောပေးသမားရှင်ပေးသရှင်နေအခုနိုင်ငံကျော်တိတဲ့ရှင်နေရောက်နေပါပြီတိတဲ့ရှင်နေဘယ်လိုလဲဆိုတော့မစ်ဆော့မစ်ဆက်ပြောပါမစ်ဆော့ဟုတ်ကဲ့ပါဟိုပထမဆုံးထွက်လာမယ်တိတဲ့ရှင်ကတော့ဟိုညောင်ညောင်ကြော်သိမ့်နေဟိုဆိုခလာတို့ဖြစ်ပါတယ်ဟုတ်ကဲ့ပါသူရဲ့အတန်စံမြောင်းကိုလည်းနားဆင်အားပေးပါဦးစားပေးပါနော်ဟုတ်ကဲ့Thank you.
ီနေ့တော့ဇက်ထောင်မယ်ဆိုပြီးတော့ရည်ရွယ်ထားတော့မင်းသားယူရေးဖို့သတင်းစာတွေကြော်ညာထားတာမင်းသားလိုတယ်မင်းသားလိုချင်တယ်မင်းသားအရှင်လက်လက်လိုချင်တယ်မင်းသားတပတ်ရည်လိုချင်တယ်မင်းသားရေခဲစိန်တွေလိုချင်တယ်နော်မင်းသားအသစ်ဆုပ်ဆုပ်တွေလိုချင်တယ်လို့နော်အသစ်ဆုပ်ဆုပ်တွေကဲမင်းသားလိုရှိတယ်ဗျို့မောင်းထုတ်ပြီးကြော်ညာဒူဟူဒူဟူဟာဘာဖြစ်လာလဲဟဲ့လီမြန်းဖြက်လာတော့ဟဲ့ဟမ်ဘာဖြစ်လာလဲဟုတ်ဘာဖြစ်နေတာတုံးလို့အဲ့ဒါ try try တာနဲ့တွေ့ချင်တယ် try တာနဲ့ကိုရဲ့တွေ့ချင်ကိုရဲ့ခံစားနေဟုတ်ကဲ့ဘူးဒီပဲတက်တက်နေကိုရဲ့ခံစားနေကိုစုံနေတဲ့တော့မူးသေးတယ်လေ try တာ try တာ try တာပမာနဲ့ဒီမှာဒီမှာဒီမှာတိုက်တာခမညာလားအေးဟုတ်တယ်ဟဲ့ခဏတော့ခေါ်ပေးခဏတော့ခေါ်ပေးဟဲ့ try တာဟုတ် try တာငါလို့ပြောနေဟုတ် I know I know hey နင်းလို့ကဘာနားမလဲဒီနားမဟုတ်ဘူးလေရှုပ်ကိုတိနေရှုပ်ကိုတိနေလေဟေးဟေးဝါသဘောတော့ပြီအဲ့တော့ဒီ idea ကိုငါမမြင်ဘူးပါဘူးလို့မတွေ့ဘူးလေတိနေတယ်တိနေတယ်မြင်ဘူးပါလေလို့ဩရာသာရေမြင့်ရာသာနေဝင်းလို့ပါမင်းတို့ကရေမြင့်ဟုတ်ပါ့မလားရာသာနေဝင်းပြိုင်ဝင်းမှာကျွန်တော်နံပါတ်3နံပါတ်3ရတာဟုတ်လားဟုတ်တယ်အေးအဲ့ကြောင့်မတူပါဘူးလို့ကြည့်နေတာအဲ့ကျွန်တော်ကကိုနဲ့အတူပါလို့ကြည့်နေရာသာနေဝင်းရာသာနေဝင်းမဆိုးဘူးအမှုရလေးနည်းနည်းလို့စားကောကုလပချေမင်းလတ်စွတ်တန်းတတရနဲ့ဟာကွေရှင်ပချေတဲ့နားတော့လေငါဝိုင်းထုတ်ပေးရမလားကြောက်မဆူသဘောကြတယ်ကြောက်ချင်တယ်ပြန်တော့ပြန်တော့ဟုတ်လေပြန်တော့ကောင်းတော်တော်ကောင်းနေပြီပြန်တော့တော်တော်မှတ်ပြန်တော့ပြန်တော့လို့ပြောနေတယ်ပြန်တော့လို့ပြောနားလဲလားကောင်းမဲနားလဲလားပြန်တော့ပြန်တော့ပြန်တော့ဟုတ်သားဟဲ့ဟုတ်ကဲ့ပါဟောစိတ်နဲ့ငါလည်းညှိရပါလားနော်ကဲအနေစာဝမ်းအနေစာဝမ်းအဲဟောပါအနေစာဝမ်းဟာဒါလည်းပြောပိုလီယိုနဲ့လေဖြတ်နေတဲ့ကောင်လေးနဲ့ဘလိုကောင်လေးနဲ့တွေ့ဩော်အန်ဆုံးလက်တက်နေမိပါအောင်မဟုတ်ဩအဲဟောမိန်းကလေးစပယ်ညှက်ဆက်မသွားညက်နားလားဒါတော့ကျွန်တော်လေးစားရတယ်ဟမ်ကျွန်တော်များအလုံးကျွန်လေးစားတယ်ညများနေလေးစားလူသားအလုံးလေးစားတယ်ကျွန်တော်ကြော်ဟင်းဩကိုကြော်လေးဗျဟုတ်လားကျွန်တော်လူတွေကကိုကြော်လို့ခေါ်ကြတယ်ဩကျွန်တော်ကြော်တဲ့အတာမြောင်းနေပြုတ်ကြကြော်တဲ့မြောင်းမဟုတ်ဘူးငါလူကျင်တာအဲ့မင်းသားမဟုတ်ဘူးဘာလို့ကြော်ဟင်းကြော်ဟင်းကြော်ဟင်းစတန်နေအကုန်ရပါဩဟုတ်လားကြော်ဟင်းကစကားပြောရင်စီပြီးတော့ပြောတာဩအပေါ်နှခမ်းနဲ့အောက်နှခမ်းအပေါ်သားနဲ့အောက်သားကိုစီပြီးတော့ပြောဘယ်လိုကြော်လေးစားရယာကျွန်တော်လူခွေးလူခွေးလို့ပြောတယ်ကျွန်တော်တကယ်တော့လူခွေးမဟုတ်ကျွန်တော်ခြေစာခွေးပါဗျာခြေစာခြေစာကျော်ဟင်းကစအော်ကျော်ဟင်းစံအေးသဘောကျတယ်ကွာဦးကျော်ဟင်းကဖုန်းကြီးဝင်လေမြင်လေဖုန်းကြီးတော့ဝင်လိုက်တော့ဖုန်းကြီးလို့မရသေးဘူးဖုန်းကြီးတော့ဝင်လိုက်တော့ကျော်ဟင်းမခံဘူးကွာလမ်းတော့တော့ဝင်လိုက်တော့သွားဝင်လိုက်တော့သစောင်းလေးကရုံးတော့မရသစောင်းလေးသွားတာအေးသစောင်းလေးတော့ဟုတ်သစောင်းကြီးလို့လေသွားလို့ပြောတယ်သစောင်းလေးသွားလို့ပြောသစောင်းဟာအော်အမေနိုင်တော့ကြီးသွားတယ်အမေအမေအမေလူဟိုင်လည်းမသိပါဘူးကွာကဲလာရင်နောက်တယောက်နောက်တယောက်အရေအကိုစီအကိုစီဘူဒီမဲအကိုစီရမှာအကိုစီအိုင်းအေးဟဲ့ကလာလေးမင်းသားလောက်ချင်လို့လာလျှောက်လေဟောမင်းသားလောက်ချင်လို့မင်းနိုင်ဆိုမိတ်ကလေးနေဟလာအားလွတ်လိုက်အမုံးလေဟုတ်လေမင်းနိုင်ဆိုလို့ကတာတလားအကိုစီမင်းနိုင်ဆိုလို့မင်းသားမဟုတ်လေဟောအိုင်တင်နဲ့တယောက်ဆောင်တဲ့အားရရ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 ရကလာမင်းသားအားရအားရအော်အမီးနဲ့ပါကြံအမီတာပါကြံနစ်လေအမီးနဲ့ပါကြံအေးအမီတာပါကြံအဲရှာထုတ်ခံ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 အေးအားရစပနခါအကိကရခရမရာအရှိကရမရာမရမရမမရမမရမဒီမရမကြရနန်ကြာဘူးတယ်လို့ပဲကွာကလာစကားမှာမရမနော်ရမရစားကောင်းလားဟုတ်လားအဲ့ဒီမရမနဲ့ပါတဲ့ဘာလို့ရှောင်ပြောနေတာလဲကလာလီတင်လာတယ် identify တင်လာတယ်ဟုတ်လားကလာချင်းတယ်လို့အများကြီးရတာအဲကလာချင်းတယ်လို့ရတော့ဒီပါရာပြားရဲမိဘတွေမှာရှိလားအဲ့တော့ကလာကလေးကလို့ရမလားဟမ်အဲ့သချင်းလေးတို့လို့ဆိုမယ်ကလာကလေးကပြောတာအားရရဟောအားရရဟောချန်တဲ့ランチャビン運チャンデランチャビン우자들이가짜비소ဟုတ်လား와
乌家。搁拉这些水，本来乌家巴拉了。乌家地了多得了，我爸妈是千里万里来来不着了。अरे बमा चेन्ने मा सुलुशी नो अरे कलाली आले ओ ngengero ho mena yo yan tbo ja la me mena lo aku ati de ma ja lo mena ho hu du le oh hey wei yan hey wei yan tbo ja lo kalali mena phin lo name piao ma belo piao ma hong wei yan lo hong hong hey wei yan tu a chin de ku a khwe lo be shi hong wei yan ho ho ro mena yi le wu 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 ah go wei wu wei wu de chin so yan kaung na be be chin po chin ai chin ne Ya yi mai ga mo mo Ai no de wa ai ga ai Lu ji daw na pu wa sa ba le ma shi ku Ai do ke Men na lo shi de men na lo shi de men na lo shi de du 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 la mi ya twe song ตะแยเลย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 
งาะเปียวอ๋อเมนาลุงาะเปียวจันเอาตรงเนี่ยต้วยหามาโดขะเหมียต้วยหามั้ยต้วยหามั้ยต้วยหามั้ยต้วยมั้ยหอบต้วยมั้ยอ๋อต้วยอ๋อว่าจันเอาเมนมีอยู่ไหนมั้ยเออยู่ๆอ๋อเมนมีอยู่แล้วมั้ยกวยขอล่ะจันยัวจ้ายัวซาเน่ดออีตายัวจ้ามานี่ล่ะยัวซาญมพี่จောက်นี่จောက်ซิงนี่เดี๋ยวกูนี่นี่ดิขะเหมี่ยญะลงนี่ยะเย่เนี่ยอยู่เมินตาถั่วเมลูกแกถั่วยกไปหรอเนี่ยแกยงยงกอกมาเลยดิเนนุถอดตาเมียนนี่เฮ้บ้าโหรจนเนี่ยชื่อปูยอกนี่เลยอ๋ออะอะตุตุญี่ถั่วบ่เปียยายนี่เปลี่ยนถั่วมั้ยเปลี่ยนลงมาเลยเปลี่ยนลงถั่วเปลี่ยนลงป่ะเป็นมั้ยเนนอขะเหมียอะผิดปูอ่ะตื่นเลยล่ะหมูเปลี่ยนลงสนะซ้อมนี่โอ้ถูกแล้วกำมาเลยนี่ถั่วใหญ่นี่ถั่วมากองน่ะโหจะลุกป่าวผิดแค่แหละดาไม่ออกไม่ผิดปูเนาะตอตอผิดแค่ยอซาเองโหมาแล่นน่ะนามเรียกบ่รู้ขอตะกวยจูซูบาเอ้ยจูซูบาบอนเล่นเนี่ยไหนเนี่ยละไม้ไม่กัดตาเอ้ยจูซูบาเอ้ยดีบักกาก็ขะเหมียทูซาเวมาสิเอ้ยทูซาเวมาทูซาเวเลยฮะทูซาเวเลยสิสิแม่มาทูดับผู้ลิชิชิโกโพจาโกพาจงตูดาวิเยชิโกโพจาลบองนำไปเปียวบ่งงนำไปไปขอบ่สิตูกะเอ้ยกูจูซอยเอ้ยเดี๋ยวเจอกัน
ောင်ကြီးကိုချွတ်မလားလို့ချစ်မလားနေတူပါလေးကချွတ်ထားလိုက်ကိုတော်တော်တိချစ်တာလေးပြောပြမယ်ပြောပြမယ်တိဒါကြောင့်ထွားမမြင်တာကြီးမမြင်တာနေတူပါလေးကငငယ်ရွတ်နဲ့ထွားနာနဲတိုင်းမူအဲနာကြီးတာနဲ့ထွားတာမတူဘူးမတူဘူးကြီးမမြင်တာအော်မိဘများသမီးတို့ရေထိုင်ကြအောင်ထိုင်ကြအောင်ဩမျိုးစုံဖြစ်နေပြီပြောတော့မလို့ဖြစ်နေမှာပြီတာလေတုံလေးသာဟာတုံလေးသာမှာတုံလေးမလေးဘာပြေညာမှာမတက်ခင်းလေးကကျွန်တော်ကိုရန်ကုန်မြို့တော်ကြီးခေါ်ပြီးတော့မောင်ပြင်းနဲ့ကချင်းပြင်းနဲ့ကရပြင်းနဲ့အဲလိုပြင်းနေတယ်မှာနာမကြီးအောင်တင်လာတဲ့ကျွန်တော်ဆရာကိုခင်းလိုက်ဆိုတာကျွန်တော်ဆရာလေးကသာအဖေလည်းအဖေဒီရလည်းဒီပြအဖေဖြစ်မလားဗျာကိုပညာသင်ပြီးတော့အဖေရထားတယ်လူကြီးတော့မွေးနေနေပြီအဖေဖေဟေးဆရာဆရာဗျာဗျာအဖေဆရာဘေးလကွာဆရာဖေအားလကွေအားဘယ်လိုလဲဗျာသာသာလေးဒီပိုက်တော့ကပြသေးဖေရဲ့ဒီပိုက်ပဲနော်ဒီပိုက်ပဲဒီပိုက်ပြီးဘုံကြီးဝတ်တော့ဟိုဒီဒီပိုက်ပြီးဆက်ကမဲအေးဆက်ကသာလကမဲကဗျာလဲဆဲဗျာထိမ့်မမလို့အောင်မလေးအမလေးမေမေလာကောပါမေမေလာကောဆက်စီရဲ့လဲဆဲဗျာထိမ့်မမလို့အောင်မလေးအလီလီကတော့ခဲ့ပါတယ်ဖေရဲ့ဘာအောင်မလေးအမေဘလို့ခွဲစားကြတော့နီးလဲမသိဖေပါလီမြို့တော်သေးအောင်တချင်းကိုအမြန်လို့လဲဖေလို့မြို့တော်သေးအောင်လေးဘာတွေခေါ်တာပေါ့အေးပေါ့အဲ့ဒီမြို့တော်သေးအောင်တချင်းလေးနဲ့သလားကမဲကပါသလားခွင့်ပြုတယ်နော်ဟာပြုတယ်ဗျာမြို့တော်သေးအောင်တပိတ်ငုံကိုဆောင်မန္တလေးမြို့ကမောင်သိမ့်အောင်မြန်မြီပေါင်းစန္ဒီချောင်းမြို့တော်ကျွန်တော်သိမ့်အောင်ဟဲ့ဟဲ့ဖေဖေဟေးသာတော်လေးတပည့်ရောက်ကြပါသေးဖေရဲ့ကာဒီနေရာမှာမြို့တော်သိမ့်အောင်ဆိုတဲ့အချင်းစားသားလေးတွေမှာသာသာလေးရဲ့နာမည်လေးပြောင်းဆိုလဲမကောင်းဘူးလားခေကပြောင်းလို့ရပြောင်းกว่าမြို့တော်โซนี่ဟာတပည့်โซนี่နင်းဘလို့โซนี่လုံးကအဲ့လိုပဲဆိုလို့ရမှာပေါ့မြို့တော်โซนี่ဟာတပည့်ငုံငုံဆောင်းမန္တလေးမြို့ကမောင်โซนี่ဟာမြန်ပြည်ပေါင်းစန္ဒီထောက်မြို့တော်ကျွန်တော်โซนี่ဟဲ့သာသာလေးတပည့်လောက်ကပြသိဖေးရဲ့အဲဘေးပါပါချင်းကလို့ပြောနေပါကမဲလို့ကအဲ့ဒီနေရာမှာဖေးပါကဆိုင်ဆိုင်ခန်းလိုက်တဲ့ချင်းလေးနဲ့စုပ်ကတည်းဒီရုပ်ဒီရဲ့ဆိုင်ဆိုင်ခန်းလိုက်တဲ့ချင်းနဲ့ဆိုင်ဆိုင်ခန်းလိုက်နောက်ဘေးနော်အချင်းပြောင်းဆုံးပဲဖေးမြို့တော်ဆိုနီတပင်ငုံငုံဆောင်မန္တလေးမြို့ကမောင်ဆိုနီညံပြီပေါင်းစန္ဒီထောင်းမြို့တော်ကျွန်တော်ဆိုနီဟဲ့ဖေးဖေးအသာလေးတပိုက်လာကပြီရေးပေးဖေးดาดาซะเปียตั้วบิเฮ้กะตั้วบาบิเฮ้กะเลยตั้วบาบิเฮ้กะเลยตั้วบาบิเฮ้ลูกดาดาตั้วอ้าโหมาลูกจีนะเตียวมาหอบูเมนากะซอกะแลมะกะตะชินแลมะโซดากะแลมะกะดาบะนะเมนาลูกชินเนเมนาเคนไลมะเมนาปันเตียจองซินเอ้บ่าวจองซินตะชินจีตะชินกะเลยดีโลมิวนะป้าซอละคักกะญาญาเลเลซูวะบงသမရာမကြုံရလေတပြားလဲကာမဆဲတခွင်းတရားနဲ့တွေ့တော့ငါသက်လေးဝဝဲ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 
ဘယ်ကုန်냐တော့ဟုတ်ဘယ်ကုန်냐တော့ဟဲ့ရရလေအကိုဘက်ဆိုတယ်လေဝင်ဝင်ဆိုတော့ကျွန်တော်အကုန်ဝင်ခိုင်းလိုက်ဝင်စလို့ဝင်လာတယ်ကျွန်တော်တို့ကအော်အကုန်ဝင်စလို့ဝင်ခိုင်းလိုက်တာပါဝင်စလို့ဝင်ခိုင်းလိုက်ဝင်စလို့ဝင်ပြီးလာပါအေးအေးအေးနော်ကိုနော်အေးမင်းတို့ပညာနဲ့လုပ်တာပေါ့လေပညာနဲ့လုပ်တော့ငါလည်းပညာနဲ့ဟောမလေးဘုံတဲမရမှာကြုံရလေသမားလေကာမဆက်တခွဲတရားနဲ့တွေ့တော့ငါတယ်လီဝါထွက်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 ဩဝင်ဆိုလို့ဝင်သွားကြထွက်ဆိုလို့ထွက်လာကြတာဘုံတဲမရမှာကြုံရလေသမားလေကာမဆက်တခွဲငါတယ်လေဝဝင်းဝင်းထွက်ထွက်ထွက်ဝင်းထွက်ဝင်းထွက်ကိုတော်ကလည်းသူစောင်းပြီးတော့နားထောင်ကျင်ပါလေဆိုမှခုချိန်ထိကိုပေါ်မလာဘူးဘာများဖြစ်နေလဲမသိပါဘူးသမားတို့ကိုရောလေဘာဖြစ်လို့ဒီလောက်တောင်ကြာနေတာလဲကိုရောဆောင်းလက်တောင်နားထောင်ခြင်းပါလေဆိုမှာသမားတို့ကလေဟိုကိစ္စများမှာလူတို့ပေါ့ဆိုလို့ဘောတော့လေနန်းနေတဲ့ခါးဆောင်ဝင်ရဟိုပြီးတော့အဲ့ဒီကသမားတို့လေးအောက်ကြီးကနားထောင်နေလို့အမြန်ပြီးပြီးလာတာဟိုနည်းနည်းလေးတော့ကြာတယ်ခဏတော့မှနားမလဲရပါတယ်အကိုရောလေသမားတို့မှာလေကိုရောသူတရားဆွဲရှိလားကိုယ်တော့ဆောင်းနေအောင်နားထောင်ရအောင်တော်ပြီကဲအခုပြီးတော့လေကိုယ်ကဲဆောက်ကြရင်အမတော်လေးကိုတော်တိမဲ့ဆောင်းနေလို့နားထောင်ရနော်ဟုတ မောင်ကြီးတကယ်ချစ်ရတာရဲ့တကယ်ချစ်တာပေါ့မောင်ကြီးရဲ့မောင်ကြီးတနေ့မှတစ်ခါဖွင့်နေပတော့ပန်းလို့ရတယ်ကျမတော်ရဲ့ချစ်ကမောင်ကြီးပုံမှာထာဝရရှင်ကန်ပေါင်းမယ်ဆိုမောင်ကြီးယုံရမယ်နော်တော့တကယ်ပြောတာလားရဲ့တကယ်ပြောတာပေါ့မောင်ကြီးဝန်လာလိုက်တာကျမတော်ရဲ့ဟဲ့ကျမတော်ထားလိုက်တာအကူရောဟာမောင်ကြီးဒုက္ခပါပဲအကူရောကတိတ်ဒေါသကြီးတာကျမတော်ရောကျောင်းထောင်းတော့မကျင်းဘူးတတ်တော့မှာပဲတင်းတင်းအောင်လုပ်ပြီးတော့ပြေးအောင်ဟောတော့ပြေးနမတော်နမတော်လို့ပြစားနမတော်အေးနမတော်နမတော်မတရားဘူးလေနမတော်လို့ပြရတယ်နမတော်အေးအကူမတော်လို့ရဲ့ချစ်ချင်းကိုကိုခွေးရတယ်မတော်လေးတော်ရနမတော်လေးရဲ့ချစ်ချင်းကိုခွေးရမဟုတ်ဘူးမတော်လေးနမတော်လေးကိုရဲ့ရင်ဝင်နေရတယ်ထွက်သွားမှအကြောက်ကိုကိုတော့စိုးရပြီးတားမိတော့မှနမတော်ကိုတော့စိုးရပြီးတားမိတာပါရှာပါလေကိုရဲ့ရှာပါလေမမဒီထောင်းတော့မနမရယ်
ချစ်ချင်ခွဲခဲ့တဲ့သူဟာငောင်းဘဝဆက်တိုင်းဆက်တိုင်းချစ်သူလည်းပေါင်းရသည်တည်းအသက်စီဝေးကျွေးပါစေသောမတရားဘူးလေ။ညီမတော့ညီမတော့ပြန်မပြရည်ညီမတော့ရဲ့ညီမတော့ရဲ့ချစ်ချင်းပုံကြီးခွဲတော်မှုပေါ့ညီမတော့ရဲ့ညီမတော့ရစ်စက်လေးလားမကန်လေးလား
ပြောခဲ့တာပဲဟုတ်တယ်မဟုတ်ဆောင်းမှမရှိပါဘူးဟာမင်းနိုင်စိုးမင်းနိုင်စိုးမင်းနိုင်စိုးလေးရဲ့အနုပညာပြချက်ဟုတ်ကဲ့ဗျာပရိသတ်တွေလည်းမြင်တွေ့ပြီးပါပြီဗျာကြောက်ပါဘူးကြောက်ပါဘူးဒီမင်းသားလေးအားဆိုလို့ရှိရင်ဒါပထမဦးဆုံးခြေလန်းအနေနဲ့ဟုတ်ကဲ့ပရိသတ်တွေရဲ့ရင်ဝင်တဲကိုကြော်ပန်းစင်ပြီးရောက်လာတာပဲဟုတ်ကဲ့ဗျာကြိုးစားမှုလည်းကျွန်တော်မူတယ်နဲ့
ไม่ใช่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 ไ
ี่ยเจนี่เจนี่เออแล้วเนี่ยดิเฮ้ฮ่าไลน์เนี่ยมาတော့เนาะเฮ้ฮ่าไลน์เนี่ยมาတော့เจนี่นามะบลูนามะบลูยูโรเจนี่เจนี่งั้นนามะเนี่ยถูกแล้วครับเปตี้เปตี้ชาเรมาติญญังคนละคู่หลอกชาเรเออลุยด้วยเจนี่ลูกเนาะအဲ့ဒီဘက်ကမပွင့်တဲ့နေဒီမောင်ပွင့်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 နေဒီမောင်တော့ပွင့်နေဒီမောင်ဆိုတော့လာတာနဲ့နေလာကောလာဘာတူလဲမသိဘူးမသိဘာလို့ဘာလို့ဖြစ်နေတာလဲကိုမောင်လေးကိုနော်တငယ်ချင်းဆိုပြီးဝိုင်းမင်းကူညီကြတယ်ကူညီကြတယ်မောင်မောင်ဖြစ်တယ်ကဲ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 အားလုံးကူညီကြတာပဲဟုတ်ကဲ့ကဲစင်တာလေးပေါ့ဗျာနော်မင်းသားလေးတို့ပါလေဟုတ်ကဲ့မရပဲနေလည်းကားပြတော့ကူညီတယ်ဆိုတာပြီးတော့ကျွန်တော်မင်းသားကလေးမင်းနိုင်ဆုံးဟုတ်ကဲ့ပြည်သူများကိုဘယ်လိုများနှုတ်ဆက်တဲ့စကားပြောကြမလဲဆိုတာကဲကဲကဲမင်းသားကြီးနှုတ်ဆက်စကားဘာတွေပြောကြမလဲဆိုတော့မသိရသေးဟုတ်ကဲ့ခင်ဗျာနားထောင်ကြပါစို့ဗျာไปไปอ๋อตั๋วไปไหนซื้อรู้นบ้าซะได้ยังเนาะเนาะโอ้ครับเนี่ยอ๋อตั๋วไปไหนซื้อฉิเตเป็ดเสร็จเนี่ยบ่คว้ายินดีปูเปียมันบ่คว้ายโดไม่เอาปูอ่ะไหลอ่ะปี่แม่นี่ปี่เออญ่อนี่มีดอกปูซูดาบ่โหดเลยมิ้นญ่มาเป้ดาอ๋อบ่คว้ายินดีไม่เอาปูเปียกะละกาตะแช่ช้าเนาะแม่ตาบ่จ้วนเนาะแลหลวนมาดีเลยมันเนาะเปียเนาะแม่เจ้าตั๋วไปไหนซื้ออ่ะลิตั๋วไปไหนซื้อဒါပရမခြေလန်းပေါ့နော်ပရမခြေလန်းပရမခြေလန်းဆိုတော့သာမန်နေဆိုဆိုတဲ့နေရာကတဲ့နေရာမှာပိတ်သက်များအမားများပါလို့ရှိရင်လည်းအပြစ်တော်မူကြပါနဲ့လို့သာမန်နေဆိုလက်ဆက်ပြထဲမှာမို့တောင်းမှန်လဲပါအကြောင်းလည်းနဲ့တောင်းမှန်တာပါမှန်ပါပါဗျာပိတ်သက်တွေချစ်ပြီးသားပါဗျာလူငယ်ဆိုတော့အပြစ်နေတယ်ဟုတ်တယ်ဗျာလူကြီးတွေတာအပြစ်များတာနော်လူမိုက်သားတော့ရန်ကဘာတော့ကအဲကြောင့်မို့သာမန်နေဆိုတဲ့ချစ်စော်သောပိတ်သက်ကြီးတွေကိုသာမန်နေဆိုအံ့နံပါတယ်အဘိနေဆိုလေအတိမတ်ပြုကြပါလို့အတိမတ်ပြုကြပါဘာပဲပြပါပြီတော့သားရပါတယ်ဟုတ်ကဲ့အချာချာသောမင်းသားတွေနဲ့နိုင်ရှင်ကိုမကြည့်ကြပါဘူးမကြည့်ပါနဲ့မင်းနိုင်ဆိုသည်မင်းနိုင်ဆိုတော့ပဲတတ်ပါတယ်ဟုတ်ဗျာဟုတ်ကဲ့အချာချာသောမင်းသားတွေကိုရွှေခွက်နဲ့ကျွင်းဒီမင်းနိုင်ဆိုဆိုတဲ့ခလေးကိုဒန်ခွက်လေးနဲ့ကျွေးပါကျွေးပါမယ်ဗျာဘောဘကလူကြီးတွေရောအုံမခွက်နဲ့ကျွေးရရပါတယ်ကျွန်တော်ဒီတိုင်းနဲ့တုတ်ဘာလို့ဟောမင်းနိုင်ဆိုလာလိုက်တာကြည်စမ်းကဲဦးလိုရေတိုင်ရေဟောဖះတရားတန်ကမိဘဆရာအနန္တနာငါးပါးတာမင်နေဆိုနေ့စဉ်နဲ့မြဥဒိတ်ထားလဲပါဗျာမှန်ပါလားငါးပါးပြည့်စုံသည်ခောက်ဝဲချီကိုမြဲတယ်ကလေးမှန်ပါလားအေးကြောင့်တာမင်နေဆိုနှုတ်ဆက်တော့မယ်ကြီးစုတင်ထားတဲ့ဒီမှာဆိုရင်နော်တာရဲ့မိဘနှစ်ပါးနဲ့တူနော်တက်ပလန်ရောင်မှာကျွန်တော်ရဲ့ဘက်ကြီးဦးဟိန်ဟုတ်ကဲ့တာမင်နေဆိုခွေကိုမဖြစ်ပြမြောက်တာမင်နေဆိုနော်တာရဲ့ဖေမီးကနေပြီးတော့ပံ့ပိုးကူညီလာတာပါဗျာမှန်ပါလားဒုတိယကြီးစုတင်ရမယ်သူကတော့ကျွန်တော်တော့ကိုယ်သွေးသားရင်းလို့ညီရင်းပမာလို့တားရင်းပမာလို့တောက်ဒီခွေဖြစ်မြောက်အောင်မြောင်စ조사နေတဲ့ကျွန်တော်ရဲ့ဆရာစံထွန်းမြမစာကိုလည်းကျေးဇူးတင်ပါတယ်။ဩစံထွန်းမြမစာကျေးဇူးပိုးလေးရဲ့အဖေလေးဟုတ်တာဖြစ်တာလားပါ။တော့ကျဲဟိုကမျိုးဆက်နေမင်္ဂလာနေ။အေးဝေးဩတတရကျေးဇူးတင်ရမှာတော့လေ။ကျွန်တော်အကကိုတင်ကြပေးတဲ့အကလားတို့တင်ကြပေးတာတင်ကြပေးတဲ့ကျွန်တော်ရဲ့ဆရာရန်ကုန်တိုင်းစုကဤဒီอูซีคอมเมดี้อกนี้เปียเสียกูมีเต็งဖြစ်ပါတယ်ဗျာဩอกเนี่ยกูมีเต็งဒါကြောင့်อกတွေကောင်းတာဒါကြောင့်อกတွေကောင်းတာဟုတ်ကဲ့ငါမိမတို့ကလည်းသူနေပဲမွေးတယ်เนาะအဲ့ဒါအဲ့ဒါပါတော့ငေါက်ပါကြည့်လာပြောလေတောင်းရင်ဆိုကိုခုလိုမျိုးနှစ်ပါးသားကဝတ်စုံနေလက်ဝတ်လက်စားတွေမိတ်ကပ်တွေကိုဖန်နှင်းတဲ့သူကတော့မန္တလေးအနုပညာဦးစီးဌာနမှာကျွန်တော်ရဲ့ကိုကြီးကိုကြီးတင်မောင်တွန်ဖြစ်ပါတယ်ဗျာ။ဩဒါကြောင့်အဲ့ဒါကျွန်တော်ကျေးဇူးတင်တိုက်သူတွေကိုကျေးဇူးတင်ရမယ်။ဟုတ်ပါဗျာ။ဟုတ်ပါတယ်။ဟုတ်ပါတယ်။မန္တလေးအနုပညာဦးစီးဌာနမှာကြီးကျေးမှုကိုတင်မောင်တွန်ဖြစ်ပါတယ်ဗျာ။ဟုတ်ကဲ့။ဩပြီးတော့ကျွန်တော်ကိုကူညီပေးတဲ့ဟာရီယာဦးရာတို့နော်ဟာရီယာဦးခင်လိုင်တို့ဟာရီယာဦးမိုးကျော်တို့တင်ပါတယ်။ပြီးတော့ကျွန်တော်ကိုအနုပညာညီကိုပေါင်းတို့မတွေလို့ချစ်ခင်ပြီးကူညီပေးကြတဲ့ကျွန်တော်ရုပ်ရှင်တုပ်ဆောင်စုပန်သွားနော်။ဟုတ်ကဲ့။ပြီးတော့ကျွန်တော်ကိုကြီးပွင့်နေဒီမောင်ပြီးတော့ကျွန်တော်ရဲ့တငယ်ချင်းနော်
จีนีขอฮันนี่ยิ้มบ่เนาะโอเคครับไหนสู้จิ้วเต็มมาเลยต่อพี่แล้วกว่าซาจอปั่นมุกขึ้นนี่ไปเด้ညီมาบีอู้จ่องเซนก็เลยเจื้อสุเต็มมาแม่มาเลยอ้ามาเลยดิเปียพอพี่แล้วปั่นมุกขึ้นนี่ฮะล่ะน้องมาจีนมุตักตัวจีนมุตักตัวเนาะน้องซุ้งเนี่ยจ้องดูเลยเหมียวโอเคอามินะสู้เจื้อสุเต็มมาเลยเปียโอเคမင်းနဲ့ဆိုရင်ဒါတို့ကျေးဇူးတင်တိုက်တော်သူများကိုလည်းကျေးဇူးတင်ပြီမှန်တယ်ခင်ဗျာအခုကရွှေဖလားနှခမ်းသက်ကြပါဆိုရဲဟုတ်ကဲ့အဲ့တော့ပြိတ္တများနဲ့ခိတ္တခဏခွဲခွာမဲ့အချိန်ဒီမှာတာဘယ်လိုများနှုတ်ဆက်ချင်တာတော့ပြောကြပါမောင်ဒါရဲဒီခါကျတော့လေအင်းတာရဲ့ဆရာစန်းနှောင်းမြန်မာသားရေးထားတာဟာတော့လေအေးပြိတ္တများကြားဖို့နေတဲ့အချင်းလေးတန်စင်တဲ့ဘုတ်ကိုတာမင်းနိုင်ဆိုမြန်မာမှုမဟန်နဲ့တီဆိုပြီးတော့မြန်မာမှုမဟန်နဲ့ဒီဆိုကပြမှာဗောဆိုကပြမှာဒီတစ်ချင်းကြားတိုင်းတာမင်နိုင်ဆိုပြင်းမြင်လိုက်ပါတာမင်နိုင်ဆိုတတိယမယ်ဆိုတာမင်နိုင်ဆိုကျင်းနှက်လာပါပြီဗျာဟုတ်ပြီဗျာနှက်ပါပြီအမြဲတမ်းတတိယနေကြမှာမင်းနိုင်ဆိုလေးနဲ့ပရိသတ်နဲ့ဟုတ်ကဲ့ယင်ချင်းအကြပ်ပင်ထိုးတဲ့အချင်းလေးဗောဟုတ်ကဲ့အေးအဲ့ဒါလေးကြာရင်နော်ကွာဟုတ်ကဲ့အဲ့ဒါတာမင်နိုင်ဆိုပရိသတ်ကြီးလေးကိုနှုတ်ဆက်ခြင်းနဲ့တချင်းလေးကတော့ဒီလိုဗျာဘယ်လိုလဲရမယ်ဗျာ